Hi အတန်ထွက်ကောင်းမွန်ဖို့ဘာလို့ရမလဲဆိုရယ်မိခွန်းကကျွန်တော်မကြာခဏကြားရတဲ့မိခွန်းဖြစ်တယ် and အဲ့ဒီအတွက်အရန်အရေးကြီးတဲ့အဖြစ်ကအစုံသက်အတန်ပြ because အစုံသက်အတန်မှမမှန်ဘူးဆိုရင်အတန်ထွက်နဲ့ပတ်သက်တဲ့ကျန်တဲ့ကိစ္စတွေအကုန်လုံးကကြိုက်တဲ့လောက်လေ့ကျင့်ရေစုံမျောမှဖြစ်တယ်ဒါကြောင့်အစုံသက်အတန်မှန်ဖို့ကျွန်တော်တို့ဦးစားပေးပြီးတော့လေ့ကျင့်ရတယ်ဘာလို့လဲဆိုတော့ကျွန်တော်မြန်မာစကားမှာအစုံသက်အတန်မရှိဘူးအဲ့တော့ English ရဲ့အစုံသက်အတန်တွေကိုမှန်ကန်စွာထွက်တဲ့အလေ့ကျင့်တယ်ကျွန်တော်စီမှာမရှိတော့အဲ့ဒါနဲ့အစုံသက်အတန်အားနည်းနေတာဒါပေမဲ့အဲ့ဒါကိုကုစားမှုမရှိဘဲနဲ့အတန်ထွက်နဲ့ပတ်သက်တဲ့ကျန်တဲ့ IPA တွေလေ့လာကြတယ် linking sound တွေလေ့လာကြမယ် intonation တွေလေ့လာမယ်ကြိုက်တာလေ့လာဒီအစုံသက်အတန်မှမကောင်းဘူးဆိုရင်ကျန်တဲ့အတန်ထွက်တဲ့ကိစ္စဘာမှထူးမှမဟုတ်အတန်ထွက်ဒုံရင်ပဲကြံနေမှာအဲ့လိုမျိုးမဖြစ်ချင်ဘူးဆိုရင်ကွာအစုံသက်အတန်မှန်ဖို့အရင်ဦးစားပေးပြီးတော့လေ့ကျင့်ဖို့လိုတယ်အဲ့တော့ဒီနေ့ဗီဒီယိုမှာအစုံသက်အတန်လေ့ကျင့်လို့ရအောင်လို့ကျွန်တော်နောက်ထပ် exercise တစ်ခုပေးချင်လို့ပါ because ကျွန်တော်အရှိတုန်းကအပိုင်း၄ခုလား၅ခုလားတော့ပြီးသွားပြီဟာဒီနေ့က G နဲ့စုံတဲ့စကားလုံးတွေအတန်ထွက်ကိုလေ့ကျင့်ကြမှာပါပထမဆုံး bag flag lag drag နောက်က g ဆိုတဲ့အတန်လေးပါပါစေဟိုစကားပြောတဲ့အခါတော့ဘယ်သူမှ bag that's my bag အဲ့လိုတော့မပြောဘူးပေါ့နော်ဒါပေမဲ့ခဏလေ့ကျင့်နေတဲ့အခါမှာလိုတာထပ်ပို့ပြောမယ် alright so bag flag bag egg leg g ဖြစ်ပါစေနော် bag egg leg or big pig screen ကိုကြည့်မပြောပါနဲ့ please ဟိုဘက်ကြည့်ပြောပါpig pig dig နောက်တစ်ခါ screen ကိုမကြည့်ပါနဲ့တခြားဘက်ကိုကြည့်ပါ dog ဒီမှာကိုအမြင်ကတဲ့လူကိုစိတ်ထဲမှာမြင်အောင်လိုက်ပြောလို့ရတယ် dog British ဆိုရင်တော့ dog ထားမှာပါနော် dog American လို့ dog dog ပြီး bug hug plug ဒါရီရတဲ့အခါမှာ like hug plug but အဲ့လောက်ပဲမလုပ်ကြည့်ပါဇက်ကို g အဲ့ g ကမြန်မာလိုဂငယ်အတန် g ဟို g ကြီး g လည်းမဟုတ်လေနော်ဂငယ်အတန်လေးပဲ g အဲ့ဒီအတန်လေးရွတ်ပေးရမှာမပပေါအောင်ထွက်ပေးအဲ့ဒီအတန်မထွက်အောင်ကိုရွတ်ပေးဟုတ်ပြီနော်မရမကစူးစမ်းပြီးရွတ်တာ because တိသွားပြီ g တန်မှန်ဖို့လိုတယ်ဆိုတာဒါဆိုရင်အားဆိုင်ပြီးလေ့ကျင့်ဖို့ကတခုတည်းသောနီလမ်းပဲဖြစ်မယ်ဒါတော့ဆက်ပြီးတော့လေ့ကျင့်ပေးပေါ့နော်ဒါပေမဲ့ဒီ g တန်ကဒီလောက်နဲ့မဆုံးသူက ng နဲ့ဆုံးနေဆိုရင်ကြောက်လေငါတန်ပဲထွက်တယ်ဘယ်တော့မှဂတန်မထွက် for example king နောက်ကငါတန်ဖြစ်မယ် like king မဟုတ် king လည်းမဟုတ် you're my king ဆိုတော့ကအမီကောက်ထဲလိုက်ကွက်တီပဲ so အဲ့ဒါပြောမှရည်ရတာဟို king နဲ့ queen ရွေးတယ်ဆိုတာလေအဲ့ဒါ queen မဟုတ်ပါဘူးမ queen ပါနဲ့အဲ့ queen တာတည်ရအခု queen အတန်အဲ့လိုထားမှာ queen hey queen hello လေ you're my queen အဲ့ချိန်မှာတော့ another မပီနဲ့ဘာမှဖြစ်ပြဿနာမရှိပို့တော့မိုက်တယ်ဆရာလည်းပဲ English ရတဲ့အခါ you're my queen ဆို another မထ hey queen လာအောင် so you're my king oh you king နောက်ကအမီကောက်ပါရပေါ့နော်ဘာစင်ကြည့်တယ် king sing doing going thinking saying အဲ့ငါတန်လေးအဲ့ဒီတန်လေးပါရမယ်ဒီ G နဲ့စုံတဲ့အတန်ထွက်ကိုကြားလေနည်းနည်းရှောက်တယ်တလားဘာလဲဆိုတော့တာမန်အဖြစ်စကားလုံးတစ်ခုက G နဲ့ပဲစုံနေဆိုရင်တော့ g ဆိုတဲ့အတန်ပဲထွက်မယ်ပေါ့နော်တကယ်လို့ GE နဲ့စုံမယ်ဆိုရင်တော့ j တန်နဲ့စုံမယ် j so like huge အဲ့လိုမျိုးလေးပေါ့နော်ဒါပေမဲ့အဲ့ j တန်ကိုဒီနေ့ဗီဒီယိုမှာပြောမှာမဟုတ်တဲ့အတွက်ခဏထားလိုက်မယ်ဒါပေမဲ့အဲ့ဒီ ng နဲ့စုံရင်ကျတော့ငါတန်နဲ့ထွက်တယ်ရာဒါပေမဲ့အဲ့ဒီ ng နဲ့စုံတော့ပဲအနောက်ကနေ ing or er ထည့်လိုက်ကြည့်ဒါဆိုရင်ငါလို့ထွက်ရင်ထွက်မထွက်ရင် g လို့ထွက်တယ်ကိုယူရရှိရနှစ်ခုစလုံးမှတ်ကြပါတော့အထူးသဖြင့်အဲ့လိုမျိုးဟို ng နဲ့စုံပြီးတော့နောက်ကနေ ing or er တွေထည့်တဲ့အတုံးအများဆုံးစကားလုံးတွေကိုဒီဗီဒီယိုမှာတစ်ခါလေးပြောထားပေးမယ်ဗျာ so number 1ကတော့ singing like singing မဟုတ် singing like singing အဲ့လိုမျိုးပုံစံ singing အဆိုတော့ဆိုရင် singer မဟုတ် it's not singer ဘယ်သူမှ singer လို့မထွက် singer he's a singer singing I love singer တခြားဘီယာဖြစ်သွားတယ်ဒါလည်းတကယ်နော် singer singing နော်ဘလို့ထိုင်နေရတယ်ဘလို့လမ်းလျှောက်နေရတယ်ဘလို့လဲနေရတယ် singing အဲ့မျိုးပုံစံ or hanging ငင်လို့ပဲသွားတယ်ချိတ်ဆွဲသည်လေ hanging hanger like အဝတ်ချိတ်တဲ့ဂျိတ်တွေပါလေဆိုရင် hanger လို့တုံးတယ်လေ hanger မဟုတ် hanger
hanger hey nga ne o အမျိုးပုံစံလေး hanger bring bringing bringing မဟုတ် bringing she's bringing coffee bringing ပဲရမယ် bringer bringer I don't really want to be the bringer of bad news or bearer လို့ပြောရလဲရှိပါတယ် but user ပေးသူဆိုအတိတ်ပဲပေါ့နော်အသုံးတော့နည်းနည်းမယ် but bringer ring ငါတယ်မရ ringing hey someone's phone is ringing အဲ့လိုတော့မယ် whose phone is ringing ringer ringer မဟုတ်ဘူးနော် ringer နောက်ဆုံး swing swinging လွယ်ရန်သည်လေနော် so swinging swinger swinger ဒါပေမဲ့ဒီ ng ပါတာချင်းတူပေမဲ့အခုကျွန်တော်ပြောပြမယ့်စကားလုံးတွေကျတော့ငါတန်လည်းပါတယ်ဂတန်လည်းပါတယ် like English finger သူကြောင့် finger မဟုတ် finger finger hunger hunger မဟုတ်လေနော် hunger anger anger or single single မဟုတ်လေနော် single longer language language မဟုတ်ပါလေ language ဒါတွေက G နဲ့စုံတဲ့စကားလုံးတွေဖြစ်ပါတယ်နည်းနည်းတော့ရှုပ်တယ်ပြန်ပြောမှဆိုရင်တာမန်အဖြစ်တော့ G နဲ့စုံမယ်ဒါပေမဲ့ NG နဲ့စုံတဲ့ဆိုရင်ငါအတန်ထွက်ပါတယ်အဲ့တော့ NG ing NG ကိုမှနောက်ကနေ ing တွေထည့်လိုက် like sing ဆိုရင် singing လို့ပါလို့ဆိုရင်လေဒါငါအတန်နဲ့ထွက်တာရှိမယ်ဒါပေမဲ့အဲ့ထဲမှာ NG ပါပြီးမဲ့တစ်ခါတလေငါအတန်ရောဂအတန်ရောပါတယ်အတုံးများတဲ့စကားလုံးတွေလည်းဒီဗီဒီယိုထဲမှာတော့ cover လုပ်လိုက်ပြီဆိုတော့ဒါလေးတော့အတန်ထွက်မှန်အောင်လေ့ကျင့်ထားပါနော်By the way, the G တန်ကိုလေ့ကျင့်လို့ရအောင် tongue twister တခုတော့ဖန်တီးထားရရှိတယ် Like a big dog with long legs dug a big hole near a log and dragged it to his rug for a pig frog egg. အကုန် G တန်နေပြန်ပြောချင်မလား A big dog with long legs dug a big hole near a log and dragged it to his rug for a pig frog egg. အဓိပ္ပာယ်တစ်မျိုး pig frog ဆိုတော့ဖားတစ်မျိုးกว่าသူ့ရဲ့ဥလေးတွက်ပေါ့နော် rug ဆိုတာတော့ဟိုကောဇောဆိုတာ and dragged တရွတ်တိုက်ဆွဲသွားရ log ကတစ်တုံဖြစ်မယ်dog ကတူခဲ့တာ哦စင်ပြေတယ်ဟို ng နဲ့ရေးတဲ့စကားလုံးတွေတွက်လဲ tongue twister တခုရှိတယ်လေ့ကျင့်လို့ရအောင်ပေါ့နော် like the king's ring was glimmering and glowing the king's ring was glimmering and glowing glimmering and glowing I'm a late glimmering and glowing the king's ring was the king's ring was glimmering and glowing ဖះ the king's ring was glimmering and glowing အဲ့လိုဖြစ်သွားပါတော့နည်းနည်းနာတန်နေတော့ပေါက်လာမယ် but ဒီလောက်လေးနဲ့ပဲရလိုက်မယ်နော် sorry နာတန်နည်းနည်းဖြုတ်မရမယ်okay ဒီလောက်ဆိုအဆင်ပြေပြီထင်ပါတယ် by the way ဒီဗီဒီယိုကြည့်ရတာအကျိုးရှိခဲ့တယ် and ဒီလိုဗီဒီယိုတွေနောက်ထပ်တင်ပေးစေချင်တယ်ဆိုရင်just ပြ comment ထဲမှာ more လို့တော့ရေးထားပြအောင်နော် because more တွေပါတယ်ဆိုရင်ကျွန်တော်လည်းတင်ပေးရအားရှိရပြ because ဒီကလေးကြုံရတယ်တလားဘာလဲဆိုတော့ဗီဒီယိုတင်ပေးချင်တယ်ဒါပေမဲ့ရှင်းငါတင်ပေးရဘယ်သူဗီဒီယိုဘယ်သူကကြည့်မှာမဟုတ်လဲဆိုတာမျိုးပေါ့နော်နည်းနည်းတစ်ခါလေးသိမလားဟိုဘူးကလန်အတွေ့တွေပါလာတတ်တာမျိုးဆိုတော့အချိန်ကြာရင် learning တွေရဲ့ more ဆိုတဲ့ comment လေးရပါဗျာအဲ့ဒါလေးတွေကိုကြည့်ရင်လည်းဟာကြည့်တဲ့လူရှိရပဲဆိုတော့ကျွန်တော်ပို့ပြီးတော့မှတင်ဖြစ်သွားပါတော့နော်အားလည်းရှိသွားဆိုတော့လူမိုက်အားပေးဖြစ်မှာပါဘာရောမဟုတ် but more တော့ရေးထားပြအောင်